ကျေးဇူးတော်ရှင်အေကမဟာပန္ဒိတာမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော့တွင်30ရက်9လ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝိပဿနာတစ်ခါရှုလျင်ဇော9ကြိမ်ကြပုံတရားတော်ငါဘုရားကျိုးကိုများစေနိုင်တယ်လို့မှတ်ရမယ်အဲ့တော့ဝိပဿနာတစ်ခါရှုဒီဘက်ကနေပြီးဒီကရဓမ္မတွေကကိုယ်စိတ်ကလေးတစ်ခုထားတာပေါ့လောဘစိတ်ဖြစ်ဖြစ်ဒေါသစိတ်ဖြစ်ဖြစ်မောဟစိတ်ဖြစ်ဖြစ်ဒီကိစ္စစိတ်ဖြစ်ဖြစ်ပြန်မှန်တဲ့စိတ်ဖြစ်ဖြစ်ထားတာပေါ့ဥဒ္ဒဘုရုဒကာတိုက်ကောနော်ဒါရဲဖြစ်ပြီးပြတ်တာပဲလို့ဆိုတာဒီမဂ္ဂင်္ဂသိရမဂ္ဂင်္ဂသိတော့ခန္ဓာကသိကြတော့ဆိုတာကတည်းကဥလာဘူးတော့မျိုးလို့မဂ္ဂင်္ဂဗန္နကာသိတော်လို့မဲလိုက်ရှင်းရှင်းပထမတဏ္ဍမနဲ့တခါသိသိဒီတဏ္ဍမစိတ်ကလေးချုပ်နောက်နှစ်နာမနဲ့သိပြန်ကောင်းပြီဒါဖြင့်နောက်ခွန်နံပါတ်နဲ့သိဒါဖြင့်ခွန်ခါသိတာခွန်ခါသိတယ်လို့မှတ်ကြရမယ်အဲ့ဒါကိုဓမ္မတို့ဖြစ်ပြကိုတခါရှိလိုက်လို့ရှင်သိတဲ့စိတ်ခဏကြိမ်ဖြစ်တယ်လို့မှတ်ပါသိတဲ့စိတ်ခဏကြိမ်ပါတော့ခဏကြိမ်ဖြစ်တယ်လို့မှတ်ထားရမယ်ဒါဖြင့်ဒီလိုဘယ်စိတ်ရှိရှိသောခဏကြိမ်ဖြစ်တယ်လို့ဥဒ္ဓဘုရုဒကာတိုက်တို့ကမှတ်ရမယ်ဘယ်ခါရှိရှိခဏကြိမ်ဖြစ်ပါလဲခန္ဓာကြိမ်ဖြစ်တယ်ဆိုတာမှတ်ထားဒီဉာဏ်သောတစ်ခုတည်းဉာဏ်ဉာဏ်တစ်ခုတည်းကိုမဂ္ဂင်7ပါးကဒကာဓမ္မတို့မဂ္ဂင်5ပါးနဲ့ဖြစ်တယ်ဒီထဲမှာမဂ္ဂင်5ပါးနဲ့ဖြစ်ဒါရမဂ္ဂင်5ပါးနဲ့ဘယ်နှကြိမ်ကားရတော့ခန္ဓာကြိမ်ဖြစ်တယ်လို့မှတ်ကြတော့မဂ္ဂင်5ပါးနဲ့ရှိတယ်ခန္ဓာဖြစ်တယ်လို့မှတ်တယ်သဘောကျသောဤတာဖြင့်အာဒုပ္ပဒနာရှိတဲ့အခါကျတော့ဥပ္ပဒနာမဲ့သောဟာသဏ္ဍာကံဖြစ်ပါရလားလို့ဝိသေထမှတ်ထားကြတခါရှိရင်ဗန္နကာဖြစ်တယ်ဖြစ်တဲ့ကလေးကိုမြင်တယ်လို့ဆိုလို့ရှိရင်ဖြင့်သဏ္ဍာဖြစ်တာအဲ့တော့သဏ္ဍာဖြစ်တာကိုဓမ္မတွေကသိထားတော့ဟောတို့တခါအဖြစ်ပြက်ကလေးတခါရှိလိုက်ရင်ဇောကံကြိမ်တောင်ဖြစ်တယ်ဆိုတဲ့ဥစ္စာကိုဒကာဓမ္မတွေကမှတ်ထားရမယ်။ဒါမေးတာနဲ့ဇောကံကြိမ်ဖြစ်တော့ဒီရောခဏခါသိတာပေါ့ဗျာဖြစ်ပြက်ခဏခါသိတာပေါ့လို့ဆိုတာဒကာဓမ္မတွေမှတ်ထား။အဲ့ဒါကြီးဘုရားဘုရားဒကာသိတော့ပါအကျိုးပဲရှင်းပြ။အကျိုးပဲရှင်းပြအောင်မယ်ဓမ္မတော်ကနောက်ရှင်းမှာပါပါလေအကျိုးလေးရှင်းပြအောင်မယ်ဆိုတာမှတ်ပါပထမဒီစိတ်ကလေးဒီထဲမှာလည်းမဲ့ခင်နာပါပါတာစေနာလည်းပါတာမဲ့ခင်နာပါတယ်ပါတယ်စေနာလည်းပါတယ်ဒီထဲမှာပါတဲ့စေနာကဒီဘဝအကျိုးပေးရမယ်လို့မှတ်ပါသဘောကျဒီဘုရားပြုပေးရမယ်လို့တရားဓမ္မတွေမှတ်ထားကြပါဒီဘုရားဘယ်အချိန်ကစပြုပေးမှာတော့လို့မဲလို့ရှင်းညာအခုအချိန်ကစပြီးခုနှစ်အတွင်းဘယ်မှာလဲခုနှစ်အတွင်းဘယ်မှာလဲရှင်းခုနှစ်အတွင်းဒီထဲပါတဲ့မဂ္ဂင်ကပြုပေးမဂ္ဂင်ဆိုတော့ကြောင့်ကောင်းကျိုးကပေးလို့မယ်လို့တရားဓမ္မတွေကမှတ်ထားဒါဖြင့်ဒီလောက်ကြီးလင်းလင်းငန်းငန်းကျိုးပြတဲ့လို့ပြောတယ်ကျင့်ကြဒါဖြင့်ဒိဋ္ဌာရမကျိုးပြတာပထမဇောပဲဥပါဒနာရှိတဲ့ပထမဇောကဘယ်အချိန်ကျိုးပြပါလဲဒိဋ္ဌာရမကျိုးပြတယ်လို့ဒကာရမတွေကမှတ်ထားဘယ်ဒိဋ္ဌာရမဆိုတာဘယ်လိုပါလဲလို့ဆိုတော့ယခုရှိတဲ့အချိန်ကစပြီးခုနှစ်အတွင်းဒီကြုံပေးတဲ့ခန္ဓာအတွင်းအာဒီခန္ဓာမှာကြုံပေးတဲ့
ဲ့ဒါသူစွန့်ရည်သတိရှိပရမဇာရဘာသာမဂ္ဂင်ကျိုးပေးပုံကိုတန်းတက်လိုက်တဲ့ရဲ့သဘောကြဒါကြောင့်ဘုရားဓမ္မတွေပြည့်ပြည့်ရှုပါရှုပါဆိုတော့ဒါဒီပရမဇောများများပေါ်အောင်လို့ခိုင်းဒီကရမဇောပြန်များပေါ်အောင်လို့ခိုင်းနေတယ်လို့သိတာကိုမှတ်ရတယ်။ဒါဖြင့်ဒီပရမဇောကိုဆရာဘုန်းကြီးကဘယ်နဲ့ကြောင့်ပေါ်စီပြန်ပါလိမ့်မလဲလို့ပြောတော့ဒီပရမဇောကဝိပဿနာပရမဇောလည်းဖြစ်ကုသိုလ်တကကုသိုလ်တွေမှလည်းအမြတ်ဆုံးပရမဇောလည်းဖြစ်တယ်။ဒါနာကုသိုလ်ပရမဇောတဲ့လည်းသူကမြတ်။သီလကုသိုလ်ပရမဇောတဲ့ကောသမထပရမဇောတဲ့ကော။ဒါလေးဒါပြန်ဝိပဿနာပရမဇောကညတ်တယ်လို့ဆိုတာသိတော့အကျိုးပေးသူသာဆုံးကို။သဘောပါကြ။ဒါနဲ့ဝိပဿနာချက်ချက်ရှုချက်ချက်ချက်ရှုချက်ဆိုတော့ဒီဇောဟာရင်ဆုံးပေါ်တယ်ဆိုတော့ဖြစ်ပြအရင်ဆုံးမြင်တဲ့ဇောပဲ။သဘောကြ။ဖြစ်ပြအရင်ဆုံးမြင်တဲ့ဇောဖြစ်လို့ဇောကြောင့်ဘုရားရဟန်းကသူစုပ်ပြီးမှဒုတိယဇောကမြင်တာ။မှန်ပါဗျာ။ကျင်းမလား?မှန်ပါဗျာ။ဒုတိယဇောစုပ်ပြီးမှဖြစ်ပြက်ကို?မှန်ပါဗျာ။တတိယဇောစုပ်ပြီးမှ?မှန်ပါဗျာ။သဘောကျ။အဲဒုတိယဇောစုပ်ပြီးမှ?မှန်ပါဗျာ။ယသမဇောစုပ်ပြီးတော့မှ?မှန်ပါဗျာ။ပထမဇောကဖြစ်ပြက်။မှန်ပါဗျာ။ပထမဇောစုပ်ပြီးမှ?မှန်ပါဗျာ။ပထမဇောကမြင်တယ်ဆိုတော့စတုမဝိပဿနာရှိတဲ့သိကုန်သွား။ဘာကြ။အဲ့တော့အကျိုးပေးရကာလာဆိုတော့ပထမဇောကဘာရမတွေကိုအကြောင်းတိုင်းဆိုင်လို့သတ္တရန္တရေတွေသူ့မဲ့ကြောင်းတော့သူကချုပ်ပေးပြန်။သူကပထမဇောကချုပ်ပေးနေတော့တောင်းချုပ်ပေးနေတော့ဘုရားတွေကမလာနိုင်တော့။ဘာကြ။ဒါဗြဟ္မဇောရိတရားဓမ္မတွေဟာသစ္စပံအကြောင်းရင်းတိုက်ဆိုင်တို့ကျော်ပေါ်လာမဲ့ကမျိုးကိုလေဗြဟ္မဇောကရှင်းပြလိုက်တဲ့ွယ်ကကွေကြီးရသဘောကျဒါဗြဟ္မဇောလုတ်ချက်မလုတ်ချက်ဗြဟ္မဇောကိုရင်ကြိုးစားပြီးဒီကာလကြီးစိတ်ပါဗြဟ္မဇောလာလို့ရှိရင်အလေဇောငါ့ဘူးပေါ့လာပါလေမလာပါနဲ့ဆရာကဒါကြလေသံဃာရုပ်ကတော့နောက်ပါရှိသည်။ဒီသရဏဇောကတော့ခံတိုက်တဲ့အတွက်ဒုတိယဘုရားရှိသည်။အလေသံဃာရုပ်ကတော့တတိယဘုရားကဆိုရင်နိဗ္ဗာန်ရပြီဘုရားတောင်သူရှိသည်။ဒါရင်ပရမဇောကလည်းခုဘုရား။ဟောဒီသတ္တမဇောကဒုတိယဘုရား။ဒုတိယဘုရားရှိသည်။အလေသောကတတိယကဆိုရင်နိဗ္ဗာန်မရမဖြစ်။လူသွားရအိဗ္ဗာလိုလိုက်နေတယ်လို့မှတ်ပါဒါရင်ဥပဒနာတကယ်ရှူလိုက်တယ်ဆိုရင်ခွန်ချင်းဖြစ်တော့ကျေးဇူးမများတယ်လို့ပါသေးဒီဘဝဘက်ကပထမဆုံးနောက်ဘဝဘက်ကဒီသတ္တမဆုံးနောက်ဘဝဘက်ကရှင်းမလားနောက်ဒုတိယဘဝဘက်အလယ်ဆုံးနောက်ဘက်ကတတိယဘဝဆိုရင်နိဗ္ဗာန်ရသည့်ဘဝတောင်သူတို့အကျုပ်ပြည့်ရှင်းမလားပထမဆုံးကဒီဘဝအတွက်ရှင်းပြီနော်ပထမဇောကဒုတိယဘုရားဒုတိယဆက်ပြီဟုတ်နောက်ကြိုက်ကြူကြီးပဲပထမဇောကဘောဘောအကျိုးဝင်ပဲသဘောကျအလေဆုံးနောက်ကြိုက်ကတတိယဘုရားကစာရေးမိစ္ဆာမရမရှင်းချုပ်ပြီသဘောကျဒါပြန်ယခုဘုရားအကျိုးပေးမဲ့ဇောကဇေဇောပါလေဒါပြန်ယခုဒီဃာရမလေမျိုးမျိုးပုံပုံသူတို့ယောဂါရည်ဖြစ်တဲ့အစရှိပြီပေါ့ဗျာ။တတိယကအမျိုးမျိုးဖြစ်ပြီးဆရာန္တရတကုရမြပဲမျိုးမျိုးပုံပုံရှိကြဘူးလား။အဲ့ဒါလေကိုယခုဘုရားဇောကံရင်ထဲမှာဘဒုရကာွယ်ပေးလိုက်ပဲဆိုတာယနေ့ရှင်းပြ။ရှင်းပြတော့ဘာတွေ့ပါလဲ။ဒါတည်းရှင်းလား။ရှင်းပါ။ဒါပြန်ဖြစ်တော့ကူလည်းငယ်ကျေးဇူးရှိပါကဘဒုပါလိမ့်။ပထမဇောဆိုတာဒကာရမကြီးကမှတ်တာပါ။ဒါဖြင့်ပထမဇောလာရင်လည်းအလေဆုံးငါးခုကလည်းလာမှာပါ။ပထမဇောလာမှာပါ။လာမှာပဲဆိုတော့ဖြင့်ဥပါဒနာရှိရင်လည်းဒီခွန်ချင်းမပေါ်ပဲနဲ့မန
နေပါဘူးသဘောကျဒါပြန်ဗြဟ္မဇောတိမနေ့ကလည်းပြောခဲ့တယ်ဒီနေ့တက်ပြီးပုံစံချပြီးဘုရားပေးပါတယ်ပုံစံချဘုရားပေးလိုက်တဲ့တွေ့ဒီဓမ္မတွေမှာဒီဥပဒနာပထမဇောမပေါ်ပေါ်တို့ကျိုးစားမှာပဲလို့ပြပြမြင်နေသူကပေါ်တော့လားပေါ်ဘူးလားပေါ်လို့ရှိရင်လည်းသူတဲမှာပါတဲ့မိတ်တွေကကျိုးပေးရင်ဘယ်တော့ကျိုးပေးမလဲအဲယခုနေ့ကစရင်အဲခဏရဲ့အတွင်းခဏလာအတွင်းခဏနဲ့အတွင်းဒါဝိပဿနာဆိုတာပေါ်လာပါဘူး။ဒါပြေရမလေးအမျိုးမျိုးပုံပုံသောအန္တရာယ်လေးပါးတွေကိုယခုကွာတာကြွယ်ပေးပါခြင်းသူပဲ။တပည့်ကြအမျိုးမျိုးသောကတ္တရာအန္တရာယ်လေးတောက်ကျယ်လန်းစရာတွေလာခဲ့လို့ဒကာရမတွေမှာရှင်လို့ရှိရင်ဒကာရမတွေဆရာဘုန်းကြီးကလက်နဲ့ကောင်းပေးတယ်။လည်းလည်းကောင်းပေးကြတော့အေးဒီပရမဇောဟာသံမြတ်ဟုတ်ခုနော်ဟုတ်လားအလုံးကိုကျူဝေးသက်တယ်ဆိုတာသဘောကျဒါကြောင့်သူဒိဋ္ဌဓမ္မဝေရဏိယကံလို့ပါကံနဲ့ဒိဋ္ဌဓမ္မကျူပေးတဲ့ကံပဲဆိုတာဘုရားတော်ကဆိုတာပဲရှင်းကြပါ့မီးဒါဖြင့်ဘုရားမဇ္ဈိမဒိဋ္ဌာရမကျုပ်ပြတဲ့ဆိုတာသဘောကျကြ။ဒါကြောင့်ဥပါဒနာရှုတိုင်းရှုတိုင်းဘုရားမဇ္ဈိမပါရရန်ပါဘူး။ပါရရန်ပါရန်စက်တို့ဒီဘုရားတွင်ဘန္ဒလာတွင်ဘုန်းနေတွင်သူကျုပ်ရဲ့ကိုစက်တို့ကိုပိုင်ရနိုင်မယ်ဆိုတာကတော့ပြန်အမှန်ပဲ။သဘောကျ။ဒါကြောင့်သူစီစက်တို့ဥပါဒနာဤအန္တရာယ်စီကူလက်ကာကိုပြန်ဟုတ်ကဲ့။ရောက်စရာလမ်းစရာတွေပြောစမ်းကြဆိုစမ်းကြမျိုးမျိုးပုံပုံလေးပေါ့ဗျာ။အဲ့ဒါလေးကိုလည်းဘုပ္ပကနာဗရမဇောမရှိတဲ့ပုဂ္ဂိုလ်မှမကားခွင့်နဲ့။ဝင်လာမှာပဲ။ဘုပ္ပကနာဗရမဇောရှိနေတဲ့ပုဂ္ဂိုလ်ကြတော့ရှင်းမလား။ရှင်းပါဘူး။ဒါပြည့်ဒီပုဂ္ဂိုလ်ရဲ့အာရမတွေဒီယူဆလို့ရနိုင်မယ်ဆိုတာကိုမနေ့ကလည်းသတိပေးခဲ့။ဒီနေ့ကသတိပေးပြန်တယ်ဆိုတာဒီဒီအရမတို့အရင်တဲ့ဝရိယပို့ပေးပါလို့တိုက်တွန်းတာပါဘယ်ကောင်မလဲ။ကောင်းပြီ။ဒါနဲ့ဒီဗရမဇောတွေဒီအရမတွေကုသိုလ်ဗရမဇောတွေဖြစ်နေတော့ကြောင့်ကိုးစားရအားစားရအဖြစ်ဆိုတာပေါ်လာ။ဒါဖြင့်ခင်ဗျားတို့ကိုးစားရအားစားရအဖြစ်ဒီကုသိုလ်ဗရမဇောပဲဆိုတာမှတ်ထားပါဒီပြန်ပါတမဇောရီရဲ့ဒုတိယဘုရားမှာကိုးစားရအားထားရမှာအလေဇောရီရဲ့တတိယဘုရားကစပြီးမှသူကကျုပ်ပြမှာရှင်းနေတော့သူကိုးစားလေတတိယဘုရားကကြာမှာသူကကူညီပေးမှာဘုရားဒါပေမဲ့သူတို့ကူညီတကယ်တမ်းကလည်းများများပေးနိုင်တယ်ဥစ္စာကိုချွတ်တို့ဒီအရေးမရှိဘူးလားအရေးကြီးတော့ရားသိပဲဆိုပါလေပေါ်လားဒါလေးကဓမ္မတို့ပထမဇောရည်ကြီးတယ်ဆိုတာပြောလာပြီ။ဟုတ်ပါဘူး။ဒါရင်ဒီပထမဇောကဘယ်နဲ့ကြောင့်သူကတတ်တယ်ဘာတွေကြောင်းကျေစုပြုနိုင်ပါလိမ့်မလဲ။မေးဖို့မလို့ဘူး။ဟုတ်ပါဘူး။လူတွေဆိုတော့အင်းသူဒီကားလို့ဆိုလို့ရှိရင်ပฏิသက်လို့ပဲလို့ပဲအဖြေအကျံပေးရမယ်။ဟုတ်ပါဘူး။ပฏิသက်လို့ပဲလို့အဖြေကျံပေးပါတယ်ဓမ္မတို့။အဲ့ဒါဒီဃာရမတွေပါနောက်ဘုရားဓမ္မဒီလိုလက်သာသနာတန်းကလည်းရှင်ပြဖို့ကမရမရတော့ဘူးတဲ့ပုံပြထားတဲ့အကုသိုလ်ကံတွေကဒီလေဆုံးကားချက်တွေအကုသိုလ်လေဆုံးကားချက်နောက်ဘုရားများစွာကပေါ့ဗျာဒါရီကနောက်ကလဲနေပဲဘူးလားလဲနေတော့ကြာဃာရမတွေပါအပရာကရိယာဆိုတဲ့လေဆုံးကားချက်ကံညာနောက်ကလိုက်အခုကံနေလိုက်လိုက်နေတဲ့အတွက်အခုကံကဒီမှာတကုံတရားရယ်လေဟင်သူကြောက်ရတယ်သူကပြောင်းလဲတော့ကြောက်ရတယ်ဘုရားတို့ကဓမ္မတွေကြောက်စိတ်တွေခဏခဏဘဝနေရာပါလိမ့်မလို့ဆိုတော့အိုးသူအခု
ုဒ္ဓကဗရာဂရိယကံဒီကနောက်ဆုံးကပြုခဲ့တဲ့အကုဒ္ဒလေဆုံးနှက်ချက်တွေကနောက်ကလိုက်အဲ့ဒါအကုဒ္ဒလိုက်ကျင်းမလားဗာရင်းများလိုက်အဲ့ဒီအကုဒ္ဒတွေကလိုက်နေတော့သူကကျုပ်ပြမှုလိုက်မြင်တော့ဒီပါပြအမှုတရားယောဂထူအောင်ဗာမရယောဂပြုခဲ့တဲ့အပရာဂရိယတွေကမလိုက်နေပဲဗျာအဲ့ဒါကျတော့ဘာနဲ့တရားမှာတုံးဆိုတဲ့မေကွန်းလို့လားလိုက်လာတယ်မလိုက်လာဘူးဆိုတာတော့မေးနေတော့လိုက်တာသိကြတဲ့လိုက်တာသိကြတော့ဘယ်လိုလိုက်တာသိကြကြုံမေးတဲ့အခါကျတော့အများရဲ့စိတ်တို့ဘင်းဆန်နဲ့ဆန်ကန်းနဲ့နေလာကြရတယ်ဘေကတော်လားမသိကောင်းကြင်းရဲ့လို့ဟုတ်ဘူးလားမကြောက်ရဘူးသံဃာ့ဆက်သံဃာ့ကိုသံဃာ့ဝတ်သံဃာ့တိုက်သံဃာ့ဟုတ်လားနေကံဒီပဲမျိုးမျိုးကုံကတည်းကဝိုင်းနေတယ်ဆိုတာစိတ်တွင်းကလည်းကတိပန်းနေလို့ဘာကြာစိတ်ပြီးတော့ကမျိုးမျိုးတိုက်နေလို့မဆွနိုင်ဘူးလားဟုတ်လားဘေကံကြီးကလိုက်တာလို့ဒီလိုမှဒီကြောက်ကျဉ်းလန့်ခြင်းအလုပ်တွေပြင်းနေရပါလိမ့်မလဲလို့မျိုးကမလို့ဟောဒီအလေဆုံးနှက်ချက်လိုက်နောက်ဘုရားကဘောရောင်းရဆောပြုထားတဲ့အလေစိတ်အမှုကိုအလေဆုံးငါချက်ကနောက်ကလိုက်ဘုရားတရားဘုရားကစာရေးနိဗ္ဗာန်ရသည့်ဘုရားတောင်လိုက်တတ်တဲ့တရားဒါဖြင့်ဘုမကြောက်လန့်ပြီးဘေကကရမရောင်ခြင်းဝယ်ခြင်းနဲ့အင်းနေရတာစိတ်နဲ့ကောင်းမွန်ချပြီးနေရတာမရှိဘူးဘယ်နဲ့များကျိုးပေးပါလိမ့်မလို့လို့မမေးနဲ့ဒါရီလိုက်ဘယ်တော့မှရီလိုက်ကြပါလိမ့်နောက်ဘဝကြားစွာကရေလိုက်အဲ့ဒါကျိုးမှန်နေလို့ကံနေနောက်ကလိုက်နေတယ်ဆိုတာသဘောကျဒါဖြင့်ကံလိုက်နေလို့ရှိရင်ကံနဲ့တားမရရင်မလားဘာလိုက်နေကံလိုက်နေကံနဲ့တားမရရင်မလားကံနဲ့လာတာကိုကံနဲ့တားမရပဲဆိုလို့ရှိရင်ဖြင့်ဒကာရမတို့ဘယ်နဲ့နောင်ကဥပဒနာရှိတဲ့အခါမှာဖြစ်ပြနေမကင်ငါးပေါင်းပါဘူးဖြစ်ပြနေစေတနာကောင်ပါဘူးလားဒါနဲ့ဒီထဲမှာကံနဲ့ပါတယ်ညာနဲ့ပါတယ်ပြင်းမလားပထမပြောတဲ့ဘာပါပါလဲကံနဲ့ပါတယ်ညာနဲ့ပါတယ်ကံကဘာဥစ္စာကြားအရှင်းနဲ့ပါလဲညာကတော့ဖြစ်ပြနေတော့ကြောင့်သူ့တက်ပြီလေပြင်းမလားအဲဒါကလည်းဘုရားမစိုးရဲပါလဲပါပါလေ။ဒါဖြင့်ဒီကံညာနဲ့ခင်ဗျားတို့နောက်ကကံကိုတားရ။ဒီကဝိဉ္ဇင်းနေ။ဘာနဲ့တားရမလဲ။ဒီကံညာနဲ့နောက်ကလိုက်တာတဲ့အလေဆုံးခါချက်ကံကိုပို့။အဲဒါနဲ့ဒါနဲ့မှမတားလို့ရှင်ဖြစ်ကုန်ပြီ။အဲဒီတော့ဘုရားကြီးကကျင်းလင်းပြီးပြောနေတာကဒဂရမတို့ကအေးဆက်ဆက်နေမှစူးလို့နော်ဒီလိုလိုက်နေတာမရှိလို့ရှင်ရခိုင်နေကြပေါ့အခုတော့လိုက်နေတယ်ဆိုတာကလည်းခင်ဗျားတို့220တိုင်နဲ့နေလာကြပြီအဲဒီကလည်းလည်းနေပြီးကြရတာပဲပြီးကြရပြီပြီးကြရတယ်ဟိုဘုန်းကြီးကပါရကြတုန်းကဆိုကိုယ်ကိုယ်ရဖြစ်ပြီးပြီးကြဒီရဒီကံလိုက်တယ်ဆိုတာကသိကြပါလားအဲ့တော့ဟောတို့နောက်ကတိတ်ကံတွေကဘာကံတွေပါလိမ့်မလို့မေးလို့ရှိရင်အကုသိုလ်ကံတွေလိုက်သဘောကျဒါပြန်ဒီအကုသိုလ်ကံတွေကိုဘာနဲ့ကြားမလို့ဆိုလို့ရှိရင်ယခုကဥပဒနာအားထုတ်တဲ့ပထမဇောတိဟူသောကံနဲ့ညာနဲ့ကြားပါဘာနဲ့ကြားကြမလဲညာမလဲရသေယျစာဘယ်နဲ့ကြောင့်ဆရာဘုန်းကြီးရည်စည်ပြောနေလဲဆိုတာကိုလည်းသိရဖို့အတ္တမလန်ရင်နေမယောဘုံဘုံခင်ဗျားတို့ညတာကသိတာတော့သိလောဘနေရာမကြဘူးဆိုတာသိတာတော့သိနေတော့ဟောဒီအဟုတုကံလိုက်နေတယ်ဆိုတာပါလားပါတော့ဒီဆုံးဘုဒ္ဓအခေါ်ရဒါနဲ့အတ္တရတနာတော်ဆိုတဲ့အတိုင်းမိမိပြုထားတဲ့ဒီဥပဒနာကုသိုလ်ကအာဟုဝကုသိုလ်ရဲ့မှာလေဒီပရမဇောပဲအခုရေဒီကာဘောပြင်မှာကပြန်သူ့ပဲရှင်းမလားဒါနဲ့ဥစ္စာ
မလုပ်ပန်းနေလို့ရှိရင်ခင်ဗျားတို့နောက်ကနေရချင်းလူကျူးပြီသူ့ဘဝလုပ်နေလို့ရှိရင်ဖြင့်သူကကြားလိုက်သူကဟုတ်တယ်ကုသိုလ်ဆိုတာဘာလို့တက်ကြလဲဆိုတော့အကုသိုလ်ကိုဖြတ်တတ်ကုသိုလ်ဆိုတာဘာလို့တက်အကုသိုလ်ဖြတ်တတ်တယ်ဆိုတော့ဒါတိုက်ရုပ်ကြီးရောအင်းဒီကုသိုလ်ကိုရှိရင်သူကဆင်းနိုင်ကျူးပြီဒီကုသိုလ်ရှိနေသူကဖတ်တယ်မင်းမလာခဲ့နဲ့ဆိုပြီးဖြတ်မှာပဲအဲ့ဒါသူကဖြတ်ပေမှာဧကံပြီးရဲ့သားနဲ့မှာကျွတ်ူရဲ့လက်နဲ့ကံကိုလက်တဲ့ကိုညာတဲ့ကိုဝန်းတဲ့မထားဘူးဆိုလို့ချင်းမင်းတို့နောက်ကလိုက်လာတဲ့ကံတွေဆင်းလို့ရှိမှမယ်ကျင်းမလားနောက်ကလိုက်လာတဲ့ကံတွေကဘာလဲဆင်းလို့ရှိမှမယ်ဘယ်နဲ့ရောက်ဆင်းလို့ရှိမှန်းနေမလို့ဆိုတော့အကြာမရှိလို့အရှိမရှိလို့သူတို့ဝင်ဉင်းလို့ဝင်တယ်ဟုတ်လားကျင်တော့ဒါနဲ့ခင်ဗျားတို့ကြားဘူးတဲ့တိုင်းပထမဆုံးကဒိဋ္ဌာမရှုပြည့်တယ်ကွာသဘောကျအဲ့တော့အာရုံကိုပထမဆုံးကလည်းဒိဋ္ဌာမရှုပြည့်တာပဲအခုဝိပဿနာပထမဆုံးကရောအဲညာကိုကုသအာသာပြုကြလို့ဆိုတာခင်ဗျားတို့လုံးမရမယ်လို့မလို့လို့ရှိရင်တော့မလို့လို့ရှိရင်ဒီတော့ပေါ်ခုပေါ်ပေါ်တော့လည်းရှိရင်လေဒါနကုသိုလ်တဲ့သူဖြစ်တယ်ဒီလားကုသိုလ်တဲ့သမထကုသိုလ်တဲ့ဒါပြည့်အဲဆုံးကုသိုလ်လို့ဆိုရင်တော့လည်းအဲဒီတော့ဓမ္မတွေဒီအခုညာညာဝန်းတဲ့မှာပထမဆုံးကောင်ခဏခဏပေါ်ဖို့တရားသိုက်ဒီကြီးတွေဆိုတာသဘောကျ။ဒါနေဒါဖြင့်ဒီလိုခင်ဗျားတို့ဒီဘယ်လိုနေရဘယ်လိုခြင်ကြမလဲလို့မေခွန်းထုတ်လို့ရှင်းပြ။ဥပဒနာရှိနေမယ်ပြောလိုက်တာ။ရှင်းမလား။ဘယ်လိုနေမလဲ။ဥပဒနာရှိရင်ဒီတော့ကတာ။သဘောကျ။ဒီတော့ဘာလဲလဲရှင်းလို့ရ။ဒါဖြင့်နေရာဓမ္မတို့ဒီဥစ္စာကျတဲ့ဝိဇ္ဇာရအာဇာရရှင်အကုသို့နောက်ကပါလာတယ်လေဆိုတော့သူဖြတ်တယ်။တက်ပြီသူကကောင်းဖို့သူကပြောတယ်။သဘောကျ။သူကဒီဘုရားမှာယူပြင်းတဲ့တရားဖြစ်တဲ့သားကြောင့်လူကောင်းတော့ကြောင်းတယ်သူမလုပ်ဘူး။တက်ဆုံးဝကျော်လွှမ်းနေအောင်။ဒီဘုရားရှင်နာတို့ဖွင့်ပြရအောင်။ဒါပဲကံ။ဒါပဲကံနဲ့သူကဒုတိယဘုရားကမင်းကျူပေးရမှာဆိုတော့သူမပေးနိုင်ဘူး။မစွမ်းနိုင်ဘူးတဲ့ဒုတိယဘုရားကျူပေးလို့တော့သူမစွမ်းနိုင်ဘူး။ဒုတိယဘုရားကျူပေးမှလည်းဒီရှိနေဘူး။တတိယဘုရားကျူပေးမှလည်းငါ့ဦးရှိနေဘူး။အဲ့တော့သူတခါနဲ့သူသတိရကြစဉ္ညာတော်နဲ့ပြောတယ်။သူကျူပေးတယ်။ဘုရားကပြီးတာဘူး။ဒီလိုကဘုရားကြီးဒီကားရင်ဖြစ်လေလို့သာဒကာရမတွေတရားကိုကြဆိုတော့သူပြောတယ်ဟုတ်လား။သဘောပါကအဲသဘောပါလို့ချင်းချင်းဒီလိုတို့ဘာနဲ့ဒီကိုက်ကြောင်လို့ကပါတော့မေးရဖြေဆက်တယ်ဒါလည်းဆက်ပါဘုရားရှင်ဘာသာနာပရမဇောပေါ်မြင်းမြဲလို့ဒီပြေမြန်းမြန်းမြင်အောင်လို့ရုံနဲ့ဒီပြေခဏခဏမြင်အောင်လို့ရုံနဲ့ဒါတိုက်ဘာနဲ့နေလဲဒီပြေခဏခဏမြင်အောင်ဆိုတော့ပထမဆုံးမြင်တာပရမဇောပဲဒုတိယမြင်တာကဘာကြတတိယမြင်တာကတတိယဆိုပဲဆိုတာသိကြလားဒါပြန်ပထမမှာပါပဲနဲ့ဒုတိယတတိယသရုပ်ကပတ္တမမပြတ်နိုင်ဘူးဆိုတာသဘောကျတာဒါပြန်သူစီကားလို့ဆိုရခြင်းကံတဲ့အကုသို့ကံကိုတားတဲ့တရားညမလားဘယ်နဲ့ဆိုပါမလဲအမှုတို့ကံကိုတားတဲ့ဘုရားလို့ဒကာတိုက်ပြောတော့ဒါပြန်ပုသိတိတော်ဘုရားကလျာဏိဆလျာဏိကံပင်းဝိဇ္ဇံတင်းသည်ကုသလားပုသိတိစစ်စစ်ကွယ်ဖြစ်ကုန်တော့ပါရမီရုံမှာကောဓမ္မေနောက်ကလိုက်လာတဲ့အမှုတို့တရားတွေကိုစိန်တန်းသည့်ဒီပရမဇောကဖြတ်တိုက်နောက်ကလိုက်လာတဲ့မလာခင်နဲ့ကွာသူဖြတ်တယ်မှန်ပါပါပြန်မလားဒါပြန်သူ့ပဲကျွတ်တယ်ကိုစားရအတရားရှင်းလောက်ရတော့မယ်ဆိုတာဖြင့်ဒါယနေ့ဒိဋ္ဌိနဲ့ပတ်ရပါပဲပြန်မလားဒါရင်ဘာကိုကြမလဲကုသို
ဘယ်ပုဂ္ဂိုလ်မရှိဘူးလို့ဆိုရရဲ့အာဟုရရှိတယ်မရှိတယ်ဓမ္မတွေကိုဖြစ်စင်တာသူကြည့်ဒီမြပါမစဲကြံဘယ်လိုနေရတယ်ဆိုတာကကြည့်ပြီးတော့ဘယ်လိုပြောကြအာဟုရရှိတယ်ပြီးတယ်တို့ဗျာကြည့်ရသွားရကြောက်ရလမ်းရဟုတ်လားဒါနဲ့ပဲသာပြီးလာခဲ့တာပဲဗျာအဲဘယ်နဲ့ကြောင့်ဒါလေးသူ့ကျောင်းပါလိမ့်မလဲဆိုတော့နောက်ကလိုက်လာတဲ့ကံကြီးမြင်မလားနောက်ကလိုက်လာတဲ့ကံကြီးကိုဒီကမိတ်စောနဲ့မှမတိုင်ခင်ဗျားတို့သူတို့ရှင်လိုရှုပ်ပြလိုက်ဘယ်ပဲဘူးလားအဲရှင်လိုရှုပ်ပြမှာပြည့်နေတော့ဂရမတွေကိုးစားရဖြင့်သူ့ကိုထားမှာသဘောကျဘာကြီးတာဖြင့်ငုံ့မလာကိုသူကြီးဒီဥပဒနာဇောတွေကြောင့်ဒကာဓမ္မတွေနောက်ကလိုက်လာတာတွေကံတွေကတော့ဖြင့်မနှဲတာပါဘူးနောက်ကလိုက်လာတဲ့ကံတွေကတော့မနှဲလာဘူးပေါ့ဗျာအဲဒီကံတွေကိုမင်းနဲ့ကြားလိုက်တော့ဒီပုဂ္ဂိုလ်ဒီဒီဘဝမှာလည်းရမ်းတာဖြစ်မိတ်ကောင်ဖြစ်သူနိုင်မလားသူနောက်ကလိုက်လာတဲ့ကံတွေကဘဝကလည်းလူမိတ်ဖြစ်ဖြစ်ကြတယ်အတိတ်ဘဝကလူမိတ်ဖြစ်အဲ့ဒီလူမိုက်ကြံတယ်ယခုရတဲ့မက်ကဖြတ်ဆိုင်ဒီဘုရားမိုက်တဲ့ဓာရီကိုလည်းယခုဘုရားကမက်ကသဘောကျနောက်ကိုသံဃာကြီးလို့မက်မရသေးလို့မိုက်ရတဲ့နေကိုလည်းသူပဲဖြတ်ဒီမိုက်ဆိုတော့ရေကြီးလားဒါပြန်ဩဒီလိုပုံကိုယ်ကြီးထောက်လိုက်ရင်ကြည့်ရင်ဘုရားကလည်းဆိုရင်ကိုးစားရအားထားရအဖြစ်လက်ကင်ကြည့်ပြီလို့ဆိုတာသူပြစ်သူပတ်သဘောပါလားမြတ်တော်ရဲ့ဗျာအခုပတ်ကြီးကမှကျုံသွားပြီးသေခြင်းတို့သေခြင်းနဲ့ပြည့်လို့သေနာနဲ့ဒုက္ခိတ္တကာလသေကြပြစ်ကြမြင်းမြုပ်ပုံပုံအခါကြီးကဘယ်သဘောတော့လို့နေတဲ့အခါကျတော့ဘောပေါ်နေရင်ရှိတဲ့အ낵ကသူနောက်ကအမရာဝိယကံတွေကလိုက်မလာဘူးအဲ့ဒီကံတွေကိုဒီဘုရားကုသိတ်ကလည်းမကောင်းမကောင်းတော့ကုသိတ်ကလည်းရောခွန်ခြင်းမစောပဲဗျာမကောင်းတဲ့ဆရာပေါ့ဗျာတော်တော်ဖြင့်တော်တော်လောဘရောဖြင့်လောဘရောအဲ့ဒီပထမရောကနေပြီးဟုတ်ကံတွေကိုတခါတော့အားပေးလိုက်အဲမကောင်းမကောင်းခြင်းအားပေးတဲ့သေခြင်းသူတွေကသဘောပါသူသေခြင်းရောသေကြတာဒီဒီဘုရားကံကလည်းပြင်လိုက်နောက်ကကံကလည်းအကျိုးပေးလိုက်သဘောကျဒါကြောင့်နောက်ကကံကဒကာရမလေးလိုက်လာတာသိကြတယ်ဘုရားကဒီဘုရားမာဒီကံမျိုးပဲသူပေးလိုက်မယ်ဆိုတော့ဒီချိန်မှဒီနိုင်မှာပဲဒါကြဲဒုက္ခရောက်တဲ့ပွဲတွေမတွေ့ရဘူးအဲ့ဒါအကုသို့အကုသို့ချင်းပြလိုက်ရှင်းလားဒါကြောင့်တားမဲ့ကုသို့မလာလို့ရှင်းလားရှင်းမလားဒါကြောင့်ဒီလိုတာလေဒီဘုရားကံကအကုကြီးနောက်ဘဝကံကတကယ်ရှုပ်ပြီးရှင်းမလားဒီဘဝကံကတော့ဗါတဲ့အစမကားဘူးကြအခုဒီပေါ့အကျိုးရတာရတာနောက်ကံတွေကယူပေးတယ်ဆိုတာသဘောကျအဲဒီဘဝနောက်ကံတွေကအဘုဒ္ဓကံလာတယ်ဒီဘဝအဘုဒ္ဓကံပထမဇောကလည်းယူကြည့်လိုက်မယ်ဆိုရင်ဒီပုဂ္ဂိုလ်ကမကြတော့အဘုဒ္ဓကိုယူပြီးပြေးခိုက်တာသဘောကျဒါနဲ့သူ့မှာအခုကြီးကင်းမဲ့နေတဲ့ရိပံမရဘူးလားအဘုဒ္ဓအဘုဒ္ဓရှင်သာကူတော့တဲ့တားပင်မဲ့ကံလာသေးရဲ့ဒါနဲ့ဒီကရမတွေကြတော့ဘယ်လိုဆရာဘုန်းကြီးတို့ကဆရာတို့ကဘယ်လိုဟောရလဲမင်းတော်အဘုဒ္ဓကလည်းတော့ရှိတယ်ကွာဒါနဲ့ကောကြကွာရှင်းမလားအဘုဒ္ဓကံကတော့မရှိဘူးလို့ပြောရင်လွဲတော့မပေါ့သဘောကျလူတိုင်းကြည့်လူတိုင်းကြည့်တာကိုဥလာဘုရားမေးကြည့်မယ်ဟုတ်လားဒီလိုကြီးဥမာမဲ့အင်းစစ်ထဲမှာခင်ဗျားဒီဘယ်ညစ်နေခဲ့ရသလဲအာကြာကြာဒီမအောင်သူပြောတော့ဘယ်ညစ်မှာလဲနေခဲ့ရတာပဲသူနည်းနေရဘူးလားနောက်ရုပ်ကြောင်မနာပြုတ်သေးမကောင်းကောင်းနဲ့လဲဆိုချာပြီးနောက်ကြောင်ဆိုတော့အေရသိနေတော့လဲဆက်ကြပြုတ်ချာနဲ့မကောင်းကောင်းနဲ့နေရတယ်ဆိုရပါလားဒါနှစ်ပေါင်းတော့ကြာပြီးမဆုံးနိုင်ဘူးလားဟုတ်ပါဘူးဘယ်ကံကြီးကရှုပ်ပြီလဲနောက်ကံနေတော့နောက်ကံကြီးကရှုပ်ပြီနေတယ်
ဒါပြန်သူတို့နောက်ကအဟုတ်ကိုကံနေရှိနေတာမရှိနေလားလို့ပြောဖို့လိုသေးလားသာပြန်သူတို့ကတော့ယခုတိုင်နေတဲ့မသိရှင်ပြီးကာလနေတာဘယ်နဲ့ကြောင့်ပါရင်ဗျာဘုရားနောက်ကနေကတော့သိကြပြီဗျာရှင်များတို့ဖိုက်ကြံတော့ကုသိုလ်လေးရှိမရှိဘူးလားဖိုက်ကြံတော့ဘုရားမသာရှိနေလေဟုတ်တယ်ရကုသတာအခုတော့အဲ့ဒီလိုကြီးတဲ့ကံကြီးတစ်ခုကိုရှားဘုရားပေးတယ်သဘောပါ ဒီကံကြီးဆိုတော့ဘယ်နဲ့လဲ။ဒီကံကြီးဆိုတော့ဘယ်နဲ့လဲ။ငါကဘုရားလေးမယ်ဆိုတာမသိကြဘူး။အဲ့ဒါကြောင့်ဗုဒ္ဓဘာသာတွေသိချပြောရတယ်။အေးဒီဥစ္စာဖြင့်ဘုရားရအတ္တရရှိအတ္တရရတနာတော်ဆိုတော့ဒီကုရှင်းကိုအာကိုရတာ အာတရရတနာနာသောဒီမိမိသိကြတဲ့ပုဂ္ဂိုလ်ကအာကိုရမယ်လို့ဘုရားသေချာဟောတယ်။အဲဒီဇောကိုအာကိုဒီဇောကလူလူရာမာရာကျွတ်မှလာမှာ။ဝောပါ။မရှိရင်ဝန်ကုန်လား။ဒါရင်ပြည့်ပြည့်ရှူတိုင်းရှူတိုင်းနေသောလား။နေသောလားရင်ပြက်ကတ်တာ။ဒီမရှိဘဲနဲ့နှက်က။ဒါရင်ပြည့်ပရမဇောကို။ ဘောပါဒါရင်ဥပဒနာရှုနေတဲ့ပုဂ္ဂိုလ်သူတယောက်ပါချင်းဘယ်လိုလဲနောက်ကအကြောင်းကြီးညွတ်တဲ့ကံဒီလာရှိကမူသူကကြားတယ်မတားရဲဒါမှပြေချာသိရတဲ့ခင်ဗျားတို့ကအကာအကွယ်မယူဘူးဆိုရင်အားလုံးကရမတွေကိုယ့်ကိုယ်ကိုမကနာတဲ့ပုဂ္ဂိုလ်အဖြစ်ဒီဥပဒနာခေတ်ကောင်းကြီးကိုလည်းသုံးသပ်လုပ်တယ်ဆိုတဲ့အဖြစ်လေးမင်းမသိမယ်ဘူးလား ဒါရီရာမရောရုပ်သာတော်တော်ရေးကြည့်လို့ပြောနေတယ်ဆိုတာကတော့ဘောပါရှင်းပြီနော်ဒါမိဒါကိစ္စခဏရလိုက်ပါခိုင်းခင်ဗျားတို့ရေးကြည့်တဲ့ခါကျတော့ဒီရာမတွေကအင်းပရိသေရွတ်ကြတယ်ဒီကစိုက်တယ်ရာဇတ်တော်ဆိုတော့တော်မှုသတ္တဝါမှုသတ္တဝါအဂိတဝါဥက္ကတော်ကနည်းကြလားရှင်းပြီနော်အင်းဒါရီ ရရေဒီကားကိုဆက်လို့ရှိရင်အင်းဒီတော်တွေမှာလွတ်ရပါလို့ဤရောရပါလားတော်တွေမှာလွတ်ရပါလိမ့်ဆိုညာတော်လဲသုတ္တန္တမဟုတ်သွားဒီကြုံရှိနေမယ်ရှင်လက်သဘောကျလားဒီတော်တွေမှာလွတ်ရတော့မြင်းတွေမှာလွတ်ရပါလိမ့်ဟုတ်လားအခုဘယ်မှာလွတ်ရပါလိမ့်သူသာညာတော်လဲမိမိတဏ္ဍာမှာပဲဒီတော်တွေရှိနေမယ်ဆိုရင်ချင်းလောအောင် အဲ့ဒါကြောင့်ခင်ဗျားတို့ပြောရတယ်ကိုယ်ရာမတို့ရာဇတ်တော်ကိုမရတဲ့ပုဂ္ဂိုလ်ဆိုရရှာဟုတ်လားအဲ့ဒါအပ္ပဓမ္မတော်ဝါဆိုတာပါတယ်မတူတော်တရားဘေးမှာဒီပါရမလားအပ္ပဓမ္မတော်ဝါဆိုတာပါပါလိမ့်မတူတော်တရားမတူတော်တရားဆိုတာကိုယ်ဝန်နဲ့မှ ဒီလိုကြီးကိုမတရားခြင်းတို့ခြင်းဘုရားတွေလိုက်တဲ့ဘုရုနာရခြင်းတို့ဘုရုကဘုံတို့ငါမသူတို့စိတ်တွေဝန်နေရှိဒီဘေးကဒီဘေးခင်းရပါလို့ဆိုမှာကိုယ်စိတ်တည်းရောက်မသူတို့စိတ်ကကိုယ်နဲ့တည်းကိုယ်ဝန်နဲ့ရောက်နေတော့ဘေးခင်းရပါလိမ့်စီကောင်းတာကအမှားဖြစ်ကိုယ်ဘေးနဲ့တည်းကဝန်နဲ့ကိုရောက်မရောက်သေးဘူးလားဒါပြန်အာသရမတော်ပါလို့ ဆိုတာဒကာရမတွေဝန်နေပါမရှိပါဘူး။ရှင်းမလား။အာသရမတော်ကမသူတော်တရားဘေးမှလီကောင်းမသူတော်ဘေးမှလွတ်ရပါလိမ့်ရှင်မသူတော်တရားနော်။အဲ့ဒါကိစ္စတွေကဘုရုသင်္ဆေလိုဘုရုရှင်္ဆေလိုအစရှိနေနေမယ်ဆိုတာသူတော်တရားကမသူတော်တရားနော်။အဲ့ဒါကိုရောက်။တပြည့်တော်သူကဘေးလွတ်ရပါလိမ့်လို့ပဲရှင်း။သူဝန်နေရောက်။ ဘောကြ။ဒါပြအာရမတော်ဝါဆိုတာဒီဝန်တဲ့ရောက်တယ်လို့ရှိရင်သူလည်းသွားရတဲ့တရားတစ်မျိုး။ရှင်းသက်တော့အာရမတော်ဝါပြီးတော့ရှိပါတယ်။အာကံဒိဋ္ဌိတော်ဝါမြင်ပါတဲ့ဈေးမှာတော်။မြင်ပါတယ်။ဘောကြ။အာကံဒိဋ္ဌိတော်ဝါဆိုတာဘာပဲလဲ။အဲမြင်ပါဆိုတာကခင်ဗျားတို့ခန္ဓာကိုယ်ကြီးက
dukkhaji, anattaji, adukkhaji. Era ko dakare mumjia che lai amya ma bi. Khin jia che lai. Ei amya ma le be ga le khmyar do. Munne ya ni jan lo chin khit de. Khmyar ba lo be lo mo pyo da le. Tu lo munne ya ni ma lo bu. Lo re ya la. Da mi ni na ko bu te bi pyo ba me. ဘုရားဘာမှာလည်းဝန်ထဲမှာမကြံမကြာရှိနေတဲ့ကအပ္ပရမဒေါဝါဆိုတဲ့မသူတော်တရားအပ္ပလေးဒေါဝါဆိုတဲ့လူကောင်းနဲ့ကောင်းဖြစ်နေတဲ့အမြင်ပါတယ်ခင်ဗျာပြန်မလားအပ္ပရမဒေါဝါဆိုတာဘာတရားလဲမသူတော်တရားသူရဲ့ရှယ်ပါလေးခင်ဗျာဒါကြအပ္ပလေးဒေါဝါအမြင်ပါဆိုတာကဒီကရမတို့ဖြစ်ဖြစ်ရှိရနေဖြစ်ဖြစ်လို့အမြင် ဒါပါပဲပြန်လာတော့အာသာရိတော်ပါဆိုတာအမြင်ပါတဲ့ဘေးနဲ့ဒါကိုကျင်းတတ်ပါမသူတော်တရားဘေးနဲ့အမြင်ပါတဲ့ဘေးဒီနှစ်ခုဝင်နေပါခင်ဗျားတို့ရှင်းနေမယ်လို့ဆိုလို့ရှိရင်ပန်လိုက်လို့ဘုရားပြောတာဒါဝင်ရောက်နေပြီဆိုကြပါလို့လူကြီးခြေပါဒါရောယုံနာနေကိုငါပြန်သူပြန်ဟိုလူငုံသေးလို့ရှိရဲ့ဟုတ်လား ဒါရေအမြင်မှားလို့ဘုရားအဲဖြစ်တယ်ရုပ်သာပဲနိစ္စာတွေဥစ္စာတွေရှုကြရမရှိမုန်းကြရမရှိမှန်မှန်တရားပါဥစ္စာဘုရားဖြစ်တယ်ဘုရားမုန်းတယ်ဆိုတာအမြင်မှားလို့မှားတယ်ရေမြင်မှားတယ်တရားတော်ဘုန်းနဲ့မရှိဘူးလားဒါပြန်အာသရမတော်ဝါအာသရိတိတော်ဝါရုပ်သာမသာဘူးနိုင်ရှိရလို့မရဘူးအာသရမတော်ဝါအာသရိတိတော်ဝါ ဘာကြလဲအာသရမတော်ဝါနဲ့အာသရိတိတော်ဝါအာသရမတော်ဝါဆိုတော့ဝန်ထဲမှာမတရားတဲ့စိတ်အာသရိတော်ဝါဆိုတာကဒီနေ့ခန္ဓာကိုယ်ကြီးကိုငါသူချင်းနေတာသူကဘယ်ရောက်ကြရိမ့်မလားရေးရတဲ့တကယ်ချင်းနေတာဒိသရုကံကတာသူပါလေပြောက်ဒီလိုချင်းနေတာကအာသရိတိတော်ဝါရှင်းမလားဒါပြန်ဝန်ထဲမှာဒီတရားနဲ့ခုရှိနေလို့ရှိရင်ဒကာရမတို့ ကြရမှာလူပန်လိုက်ပါတယ်ပန်လိုက်ဆိုတော့ဆွဲတယ်သူတို့ကကုသိုလ်တရားတွေဒါအကုသိုလ်တရားတွေတခါလေးဒီဘက်ကဒါတို့လမ်းတို့ပြတ်တို့ဆိုတော့မကောင်းတဲ့အကုသိုလ်ရှုသေးတယ်သူရရှိမှလားသူကဆွဲရင်းနေလားသူကဘာနဲ့ဘူးတော့ဒါကပန်ရင်းတွေကတခါလေးဒီကုန်တိုက်ပန်ရင်းတွေကဒီကုန်တိုက် ပေါ်ပြီလို့လားအပေါ်ရှိရင်ဒီကတန်လိုက်ကထားတာနဲ့တန်ရင်းတဲ့တည်းကဒီကနေဝင်ဝင်လာကြပြင်မလားကောင်းပြီဒါဖြင့်ဒီနှစ်ခုဟာဒကာရမတို့သူကြိုက်ချေပါဆိုတဲ့မတူတော်တရားအနိစ္စဒုက္ခနာတ္တရှိရနေအနိစ္စဒုက္ခနာတ္တမမြင်တဲ့အာဂံလေးဒီတော့အမြင်မှားတဲ့သေးရှင်းမလားပါသေးတယ်ဗျာ ကျင့်နံပါတ်ကမသူတော်တရားပဲနှစ်နံပါတ်ကမသူတော်တရားပဲနှစ်နံပါတ်ကမသူတော်တရားပဲနှစ်နံပါတ်ကမသူတော်တရားပဲဒီနှစ်ခုဝင်နေရောက်နေလို့ရှိရင်သံလိုက်ဒါဖြင့်ဒီကတိဒါပဲလံပဲသနာပဲမင်းပဲဆိုပဲသခုပဲဆိုတာဒီသူကဆွဲ ဒီရဟန်းကဟုတ်ကတန်ရင်ကိုဒါတွေဆိုးပြီလေ။ရှင်းမလား။ဒါပြန်ငါရမလို့ဒေးကအကြောက်ပြလား၊ဆိုးတာကြောက်ပြလား။ငါတိုက်သေးချာမှတ်ပါ။ဒါကဘူးပေါ့။အချိုးကလည်းအလာကဘယ်အကြောက်ပြကောင်း။ဆိုးတာကြောက်ပြကောင်းတယ်ဆိုတာကတော့ဟုတ်သေးကြတယ်။အချိုးကကဘူးပါလိမ့်ဗျာ။ အဲ့ဒီအာသရမတော်ဝါကစပါ။ဒါနဲ့အာသရမတော်ဝါအာသံဒိဋ္ဌိတော်ဝါအာသရမတော်ဝါမသူတို့တရားအာသံဒိဋ္ဌိတော်ဝါရောက်ကြရရှိနေတယ်မိမ့်မရရှိနေတယ်ဆင်းနေတယ်အနိစ္စဒုက္ခအနတ္တကိုအဲ့ဒီကမြင်မှားမယ်ဗျာ။အဲဒီတရားနှစ်ခုကဝန်ထဲမှာအမြုပ်သေးပါပဲ။ပန်လိုက်ပါဘူး။သူတို့နှစ်ခုတိုင်းရှိနေမယ်ဆိုရင်ဒီဘက်က
ဖြစ်ပြကြည့်ဒီလိုရတယ်ကဘောကြလားအင်းအနေတော့ပြန်မလာပါဘူးနဲ့ဟုတ်လားအ
အတွင်းမှာတော့ပြန်ရန်နေရှိမှငါလည်းမသိတော့ဘာရမလဲအတော်ပဲအမြင်မှန်မာဟုလားဒါပြန်ဒီနေ့တရားမှာခင်ဗျားတို့အတွင်းရပြင်ရန်ဆိုတာပေါ်ပြီဒါပြန်အတွင်းရနဲ့ပြင်ရန်ဘယ်ဟန်ကြောက်ရမလဲဘယ်နဲ့ကြောင့်အတွင်းရကြောက်ရမှာပါလိမ့်မလဲလို့မေးရင်ဘာလဲကဲပြန်မလားဘယ်ဟာရင်းနဲ့ဆိုပါလဲပြင်ရန်ဖြစ်တဲ့ရည်မြင်လာပါဘာကြောင့်ငြင်းမင်းမင်းခုပြီမရှိမနဲ့တော့ဒါရီဒီရီယန်ကအာသရမတော်ကဆွဲအာသရိတိတော်ကဒါပြန်ဒုတိယဆယ်ပါးနဲ့မိစ္ဆာဒိဋ္ဌိကဒါတွေဆွဲတာပဲဒါတွေဆွဲတော့တရားတွေဒီကားလို့ဆိုရင်အကျွတ်ဝင်လာကြဝင်လာကြဒီပုဂ္ဂိုလ်သိခြင်းလို့သိရဟုတ်လားသိခြင်းရဲ့ကိုခြင်းရဲ့ရှင်ရဒီလိုမနေပဲဘုရားအဲ့ဒါကံမကောင်းကြောင့်မသိလို့လားအထောတော့မသိနိုင်လို့လားဒါပြီးခါရကံမကောင်းကြောင့်မသိလို့ဘုရားအထောတော့လက်ခံတတ်တဲ့တရားမမြင်ဘူးသဘောပါလားဘယ်တရားမမြင်မိတာပါလဲလက်ခံတတ်တဲ့တရားမမြင်မိလို့ကိုကျူးတရားသဘောပါလားဘယ်တရားမမြင်မိလို့သဘောကျအေးဒါကလက်ခံတတ်တဲ့တရားမမြင်မိလို့ဆိုတော့လက်ခံတတ်တဲ့တရားမြင်မယ်ဆိုလို့ရှိရင်ဖြင့်အခေါ်ကြည့်မှလာမယ်တရားတွေလာပါဦးလားလို့နေလိုက်လာအောင်လားအခေါ်ကြည့်မှလာပါဦးအခေါ်မကြည့်ကဲခင်ဗျားတို့တော့ဒီပုံတဲ့ဒီရှိမှညာဦးဒီရှိရှိလို့ဒီရင်နဲ့ဥပ္ပါဒီရှိမရှိဘူးလာပါဆိုလို့သဘောကျသဘောကျဟုတ်လားဓမ္မတော်เออถ้าอย่างไม่ส่งท้าเลยไปที่ลาอยู่ล่ะกูซื้อไม้ไหลตาแล้วไม่ซื้อเนี่ยกูไม้ปุ๋นน่ะซะไหลตะเบี้ยอ่ะล่ะเนี่ยส่งห้องตะกาเป้ยฮะกูไม้ส่งได้แล้วล้างเนี่ยปุ๋นก็ไปที่อ่ะลาอยู่เลยดิกูจะต่อไม้ป่าล่ะสรุปไม้ไหลตาก็ติดอ่ะกูกูก็ไม่ต้องมองเนี่ยปุ๋นก็แล้วนี่นี่ได้ตาเนี่ยธรรมะรู้မိုက်ကြီးကခွေးကြီးသူ့တယ်ဆိုတာကသဘောကျ။ဟောနဲ့ကိုယ်ကံနာမှာရှိတဲ့မိုက်တွေနှင်လိုက်လို့ချင်းခွေးရှိနေတဲ့ကြည့်ရညင်းကပါ။သဘောကျလား။နေရာကျကြပါ။ဒါဖြင့်ခင်ဗျားတို့ကြောက်ကြတရားဟောနေတော့ဒါကတ်ဆွေးစရာ။သိမလား။ကတ်ဆွေးလို့ကိုသိကြတယ်။ဒီညာညင်းကပါမကြောက်ပါနဲ့။ဘာကြောက်ရမှာလဲ။ကတ်ဆွေးပြေကြောက်ကတ်ကူကြောက်သဘောပါဒါပြန်ဒီကတ်ဆွေးတရားနှစ်ခုကမသူတော်တရားအမြင်မှားသဘောကျမသူတော်တရားရအမြင်မှားရမသူတော်တရားကဒုစိတ်ဖြစ်ပါအမြင်မှားကမိစ္ဆာတိတ်ဖြစ်ဒီတစ်ခုကြောက်ပေါ်လာအဲ့ဒါကဒကာရမကြီးဒီဝနဲ့ဒီဟာရောက်ကြည့်တော့ရောက်ရောက်။အားလုံးကရောက်နေတော့သူနေတဲ့နေရာမှာသူ့နေနိုင်တဲ့တရားသွင်းရမယ်။ဟုတ်ကဲ့လား။သူနေတဲ့နေရာမှာသူ့နေနိုင်တဲ့တရားသွင်းရတယ်နဲ့။မသိရင်သစ်ပါ။မသိရင်သူကမထွက်ဘူး။တယောက်ကိုရင်သူလူလူပဲပြောင်းမယ်။သူလူလူပြောင်းဝင်သူ့ဘော်ရဲလာမှာပဲ။သဘောပါလားဒါကြသူ့နေမပေါ့ကာယဂရမလူအစွဲကနေကြပါစို့ဆိုတာကသဘောကျအစွဲကနေကြပါစို့ဆိုတော့သူသည်ဟောရယခုပေါ်မှာနေတယ်ဟောရတရားနှစ်ခုစလုံးပဲနေတော့ဒါကြသူတို့ဝိပဿနာဉာဏ်ဆိုအဲ့ဒီကိုရောက်လို့မင်းလည်းလောက်ကြမယ်အဲ့ဒီလောက်လို့ရှိရင်တော့သူတို့ကမနေနိုင်ကြဘူး။ရှိသေးရဲ့။ဒါပြန်အဆိုးကပြုတ်သွားတဲ့ကအလာဘက်ကလာပါဦး။ဒါပြန်ခင်ဗျားတို့ကိုးကြရအားထားရအစ်ပြုတ်လာ။ဝိပဿနာဉာဏ်နဲ့။ဘာဉာဏ်မလေး။
ပသနာရောခွန်ချင်းပြန်လဲလိုက်တော့ဒါတဲ့ဥပသနာတကားရရှိလို့ချင်းဘယ်နှချင်းဖြစ်ပါလဲဘယ်နှချင်းတော့ကိုယ်စိတ်ကလေးတွေကိုရှုပြီးဒီကလာနေကြတော့ဒီကရမတွေကိုယ်သန္တန်သတ်သက်ဝင်တဲ့စိတ်ကလေးရှုရှုဟုတ်ကဲ့အဲလောကစိတ်ကလေးဝင်လာကြားပြဝင်လာလဲသူဖြစ်ဖြစ်ရှုမသိဉာဏ်လာတွေဝင်လာပြန်အဲသံဃာလေးရှိတယ်။ကျမ်းဝင်လာရင်ရောဉာဏ်ရရင်ရောအိဋ္ဌာရရှိလို့ဖြစ်ဖြစ်ရှုပြန်။တမောကြ။အဲဒီလိုဖြစ်ဖြစ်ရှိရှုပလိုက်တဲ့ခါကျတဲ့ချင်းဖြင့်ဖြစ်ဖြစ်ရှုတာဒီမဲ့ပဲ။မဲ့ရှင်ပထမဇောကပေါ်ဦးလား။ပထမဇောကစပေါ်တော့ဃာရမတို့ဟရိယဥပ္ပါမသွားပေါ်ဘယ်နှယောင်းကမသူတော်တရားနှစ်ခုကလည်းဟရိယဥပ္ပါမနေတာပဲဒီကနေ့ဒီတကလာဇာဘုန်းကြီးသေးတဲ့ဤတိုင်းဓရမတွေကိုစိတ်ကိုရှုနေလိုက်ပြီးဇုံမပြဲသူတော်တရားရောက်ဟုတ်လားသူတော်တရားနဲ့ပမာရိတိရောက်သူတော်တရားဆိုတာသူတော်ကောင်းလို့တရားဝိပါဒနာရှုဆိုတာသူတော်ကောင်းလို့တရားဒီထဲမှာသမာဓိရိယပါဘူးလားသမာကုသိုလ်တရားနဲ့သမာဓိရိပါနေတဲ့ွယ်မသူတော်တရားနဲ့မိစ္ဆာဓိရိယကြီးပေါ်လာသမာကုသိုလ်တရားနဲ့သမာဓိရိဆိုတာဗြဟ္မဇောပါပဲအဲ့ဒါရေယဝမရိယမမင်္ဂင်္ဂသာဖြစ်ဖြစ်ကလေးတွေ့တိုင်းတွေ့တိုင်းရှုနေကြမယ်ဆိုသူတော်တရားနဲ့သမာဓိရိပါပဲသူတော်တရားနဲ့သမာဓိရိတိုင်းဘာလို့ပြေးပါမလဲမသူတော်တရားနဲ့မိစ္ဆာရိတိကြီးသူတော်တရားနဲ့သမာဓိရိတိုင်းသဘောကျဒါနဲ့ဘယိရေဘယိရေလို့ပြေးတာလားတဲ့ရှုတဲ့ညာလေးရောက်လာလို့ပြေးတယ်အဲ့ဒါကြောင့်သွားတော့မကြည့်ကြဒါကြောင့်မနှောကပြမလားဝစီကံနဲ့လာတာဝစီကံနဲ့ဖြေရသူကလည်းကိုယ်ဝန်းနဲ့မနှောကံနဲ့နေတဲ့မသူတော်တရားမိစ္ဆာဒိဋ္ဌိအဲ့ဒါမနှောကံလာလို့မနှောကံနဲ့ပယ်ထုတ်ဒါကြက်ကြမှတ်ပါအရင်ဟောပရိစ္ဆာဝစီကံမှုဝစီကံနဲ့လာတာပြဟောဝစီကံလာလို့ဒီကဝစီကံနဲ့သွားရင်တော်ပါရဲ့အခုမသူတော်တရားနဲ့မိစ္ဆာဒိဋ္ဌိကပါကံလုံးမေးလို့ရှင်သိစွာစဉ်းစားမနှောကံဟုတ်ကဲ့မိစ္ဆာတရားပါတာမိစ္ဆာဒိဋ္ဌိကမနှောကံဘူးလေမိစ္ဆာတရားပါတဲ့ဒီကရမသူတော်တရားမိစ္ဆာဒိဋ္ဌိကလည်းမနှောကံမသူတော်တရားပဲဒါပြန်မနှောကံကိုမနှောကံနဲ့သင်ရပြန်မလားပါကံပါနဲ့သင်ရပါခင်ဗျားတို့ဖြစ်နေတာကဝစီကံကိုခင်ဗျားတို့ကမနှောကံနဲ့သင်လို့မရဘူးခင်ဗျားတို့နေရာကြကြပြီးဟေတုပြည့်ပြည့်အာရုံပြည့်ပြည့်အပြည့်ကြီးရွလို့ညို့ဝစီကံနဲ့လို့မနှောကံကဝန်းနေဘူးပြည့်ပြည့်ပြည့်ကဒါပြမနှောကံပါနဲ့နေရမယ်ဒါကတိုက်လို့လွဲနေလို့ဖြေတာလွဲနေလို့ဒီဖြေကိုတာရှင်ဆောပြောပြင်တာခင်ဗျားတို့ဒီရင်ရည်ရွယ်စွာကတခါတည်းရေလိုတော့တော့တော့အုံမြတ်ခံတော့ပေါ့ဗျာဘုရားကပြည့်စည်တာဟုတ်နော်အုံပါတယ်ဆိုတော့ဘုရားပြည့်တာသဘောကျလားအဲဒီကဲတော့ဓမ္မတွေဒီဝစီကံနေနဲ့ရွတ်ပြီးတော့အန္တရာယ်ကင်းလိုက်မယ်ဘေးတဏ္ဍာရန်တတ္တရမကင်းရပါလိမ့်လို့သူများတော့မနှောကံကမပြေးဘူးပြေးရဲ့မိစ္ဆာပြဘာရမိစ္ဆာရိဟိမနောကံကပြည့်မပြည့်တော့မနောကံနဲ့မပြည့်ရင်ပန်လိုက်ဆိုးရတယ်ကူပြန်မလားမပြည့်ရင်ပါတဲ့ပန်လိုက်ဆိုရင်ခေါင်းရရင်ငါပဲဆုံးမယ်မဆိုးရဘူးလားဘာလို့ဒါပြန်ခေါင်းကြီးတို့ကဓမ္မတွေအဲ့လိုလုံးဝသိမ့်မယ်ဆိုတာကဒီနည်းစရာပေါ်ပါလားဘယ်လိုလုပ်ရနဘူရဲ့ခိနေတာလည်းမနှောတာခုနေရမှာလဲကဲဒါပြန်ဝိပဿနာဆ
ုတာဗဇ္ဇတရုပ်ရတာလားစိတ်သေးကကြည့်ရှုတာမနှောရဲကကြည့်ရှုရတာမနှောကနဲ့နေရံရံပြီးကြလားတောင်းအောင်ရောအောင်လေဒီမရှိဘူးနေနေရအတော်ဆုံးလို့ပြောပါလေဘာရမယေရှုရဲ့ရှင်ဣတိပိတော်ရဲ့လို့ကြည့်ယေရှုပြေလျှော့ရွတ်လို့ရွတ်ဘုန်းနဲ့ဒီကနေရရှိရပဲအဲ့တော့ဘာရမတို့ဥပဒနာလုံးလုံးပြီးဒီကရနေပါဘုန်းကြီးရှင်းပြမယ်ညီတော်ကဘာဝင်စားနေတဲ့ပုဂ္ဂိုလ်တွေဟာဘာရမတို့ယေရှုလို့ပြောလာမမလာဘူးသဘောကျအဲ့တော့ဘာရမတို့ဘုရားရှင်ဝိုင်းကြီးမြည်ကြတာကြောင့်မနှောကအာဟုတော်ခံရှိအခုမလာနိုင်လာနေရဲ့ကဲဒါဖြင့်ဒကာရမတို့မနှောကမကောင်းတဲ့မနှောကံကိုမနှောကံရင်ဖယ်ရှားတော့သုတ်တော်လားဒါဖြင့်ဝိပဿနာရှုတာဒီပါကံတို့ဒါဖြင့်မနှောကံဖြစ်လို့ချင်းခေါင်းကခေါ်တတ်တဲ့မနှောကံပန်းလိုက်မနှောကံနေဥလာဘူးရှိပါလားဒီလိုဟာရလို့ပေါ်တာကအဲခုရှုတဲ့မနောရံကရောဒါသိရောဗျာဒါကခေါ်တော်သေးပါလားတည်းလာဦးမလားအဲအန္တရာယ်ကင်းလို့ဝေးရှင်းနိုင်မယ်ဆိုတော့သိကြတယ်မသိကြဘူးလားဒါပြန်ဥပဒနာလို့ပါပါကံပါလိမ့်ပဇတ်နဲ့လုံးလို့မရဘူးကိုယ်နဲ့ရှုလို့မရဘူးဉာဏ်နဲ့ဆိုရမနောကံနဲ့ရှုမှရမယ်။တရားတော်နည်းနဲ့ရှုလို့ရပါမလား။ဒါကြောင့်ဘာပါရင်းနေရမှာပါလေ။ဒါကမနောကံမနောကံနဲ့နှင်လိုက်လို့ရှင်းဖြင့်အခေါ်တော့ဖြစ်တဲ့မနောကံတွေကပြီး။ပြီးခဲ့တဲ့အလာတော့ဖြစ်တဲ့ကတ်တွေကအနာရောက်မလား။ဒါကြောင့်အန္တရာယ်ကိုရှင်းဆိုတာဒီသာအပြည့်အစုံပဲ။တရားတိုက်သဘောပါလားဒါနဲ့ဒီလိုဘာများလုပ်နေဖို့သင်ပါလေဥပဒနာလို့ဆိုဝန်နဲ့ပါကံဖြင့်နော်ဒါနဲ့အမှုကမနောကံတွေကပြည့်ကုသိုလ်မနောကံတွေကအဲဒီဝန်နဲ့ရောက်လာတော့ကြောင့်အမှုတို့တွေအကုန်မရှိတော့ဘူးဒါဖြင့်တရားဓမ္မတို့ပန်လိုက်ပြီးထုတ်ပြန်ဘယောကတွေဝန်နဲ့ရှိတဲ့ဒီလိုလားမရှိသေးနဲ့ဟုတ်လားသုံးလို့တရားတပည့်သူကလာပူးရှင်လို့ဘာကြောင့်လဲမနောကံပယောကမရှိလို့သဘောကျလားဒါဖြင့်ဓမ္မတို့ဘာလုံးနေဖို့သင့်တယ်ဆိုတာပေါ်ပါလားဘာလုံးနေရအဲဥပဒနာမနောကံနဲ့နေပါဘာမှကြောက်လန့်ပြီးမနေနဲ့ဒါရောကူရမှာပဲရမလားဘယ်နည်းသောဘယ်တည်းဖြစ်ရောဘာဖြစ်ဆုံးနေရဆိုဒီမနောကံကကောင်းလို့လို့တဲ့ဒါပြန်ဘယ်စိတ်ပေါ်ပေါ်ပါလို့ကြဘယ်စိတ်ပေါ်ပေါ်ပြုတ်ချင်တော့ဘာနဲ့ရှိပါလိမ့်အဲဖြစ်ပြက်ကဓမ္မယုံမနောကံကမနောတော်ရာဓမ္မယုံကမနောတော်ရာနဲ့ရှိတာရမလားဘာဟုတ်ပါလဲရှိပါလေသဘောကျကောင်းပြီတော့ဖြင့်ဒီလိုမဲ့စောကဘယ်တချိန်စောပါလဲဘယ်တော့စောကဘယ်ချိန်ကျူးပြီမှာပါလဲဘုရားရှင်ကစောရဲ့ခေါင်းရဲ့ခေါင်းသားခေါင်းလေးဆိုတော့ရှုတို့အခါကာလဆိုင်လေးဒါပြအကကြီးပေါ့အခါနဲ့ကျူးပြီသဘောပါလားဒါနဲ့ဒီဟာတော့လုံးနေဖို့ရေးဟာနိဗ္ဗာန်လေရောက်တယ်ကလည်းကျော်တယ်ဒီရတဲ့ကောင်းပဲရှားတို့